ချစ်တော်မိတ်ဆွေပေါင်းသမျှတို့ရေချက်တရေပြန်းတနေပမာစံသာဓာရိတို့ဖြိုးမောက်ပါစေကဘာမြေရှိရှိသမျှသောတတဝါတွေအားလုံးမဲ့သူမြစွာယူကြပါလေကျွန်တော်မြတ်တာရေမာပါစေတာပါစေရှင်လန်းချမ်းမြေကြပါစေချမ်းသာခြင်းဒုက္ခနဲ့ပြည့်စုံနိုင်ကြပါစေလေဘေးမယာတွေလည်းကင်းငါရှင်းလင်းကြပါစေတော့လေရှင်လန်းချမ်းမြေပါ